သေသွားမယ်အဲ့လိုတည်တော့မှကောင်းသေးတယ်အခုမှငါရေတွေကငါကုန်းပေါ်ရောက်တယ်လို့တစ်ဖြတ်ဖြတ်နဲ့ပူသွားပူလောင်းငါဖြစ်နေအေးအဲ့ဒီရေတွေကငါပူဆက်ပူလောင်ဖြစ်နေတယ်ဆိုလေနိရှင်ကိုဓာတ်နဲ့ခွဲပြီးစားနေတာတိတ်ပလိုက်ငါသွားမယ်ဟမ်စကားပြောတာမရိုင်းလာ ਈ လားဟမ်နင်တို့ကလေအနန္ကြီးဝင်းကြကြီးတွေတော်ကျတဲ့ဟာမတွေဟယ်လိုအေးနင်တို့ပေးထားတဲ့ဓာတ်ပုံတိုင်းမဲ့လေငါ့ကိုတေချာလေးရှာပေးပါဟဲ့တကယ်လို့ကြောက်ထုတ်တယ်ဆိုလို့ရှိရင်လည်းငါဆိုချင်းချင်းကြောက်ကြနော်ကျေးဇူးပဲနော်ဟဲ့ဘာကွန်မန့်လာထိုင်ပါသားလေးရဲ့တည်းဘာထူးလေးလဲညာခုပဲကျမစုံစမ်းခိုင်းထားတဲ့ဆန်လေးဖုန်းလာတယ်တရင်စနာတော့တွေ့ပြီလို့ပြောပါတယ်သားလေးကိုမြင်မြန်ပြန်တွေ့မှဖြစ်မယ်နီလားနမဆိုရင်သားစိတ်နေပဲကိုယူရလိမ့်မယ်အဲ့လောက်လဲစိတ်မပါနဲ့ကွန်မန့်ထိုင်ရင်တနေ့မဟုတ်တနေ့တော့တွေ့မှာပါမြန်စိုးတရားတွေ့အောင်ကြိုးစားပေးပါနီလားဗျာတချမ်းကြတော့မယ်နော်ဂျမ်မိုးတွေပါပြီဆိုလို့ရှိရင်တော့ဘလောက်ပန်းလေးတွေပွင့်လာတော့မှကိုရောရဲ့ဟုတ်တယ်မမင်းဖြူတချမ်းမိုးတွေလည်းဆွေခဲ့ပြီပန်းပလောက်တွေလည်းဝေတော့မယ်ပြီးတော့ရဟောင်းတွေလည်းကျွေတော့မယ်အဟောင်းကျွေခြင်းကအသေးဝေခြင်းရဲ့အစာပဲမဟုတ်လားဟုတ်တယ်လေနောက်နေ့နေရက်တွေရောက်ရင်လည်းအခုလိုမမင်းဖြူနဲ့တွေ့ခဲ့သမျှအဖြစ်အပျက်လေးတွေကိုပြန်ပြီးတော့အမှတ်ရနေဦးမှာပါကိုရောကပြန်ပြီးတတိယနေမှာဆိုတော့မင်းဖြူလို့စီကနေပြီးတော့အဝေးကိုထွက်သွားအောင်မယ်ဆိုတဲ့သဘောလားဟုတ်လားကျွန်တော်ကဧည့်သည်ပဲလေဧည့်သည်မဟုတ်ပါဘူးကိုရောရဲ့အဲ့လိုဝမ်းနေစရာတွေကိုမပြောပါနဲ့လားဝမ်းနေစရာတွေမပြောချင်ပါဘူးဗျာဒါပေမဲ့ပြောရမယ့်စကားတွေကဝမ်းနေစရာတွေကြီးဖြစ်နေတော့တန်ရုံးစင်တွေကတော့ကတွေဖြစ်ကုန်ပြီနော်အဲ့ဒါသိလားမမင်းဖြူချစ်လို့ရှင်ကြံပွဲမာလေးပန်းပြောက်တွေရွှေလူမုံသာချေကလူသမုတ်အပွင့်လဲရွှေခက်လဲဝေးမြိုင်မြိုင်ဆိုင်ဆိုင်တစ်ခိုင်လုံးရွှေတာကြံပွဲမာလေးပန်းပြောက်တွေရွှေလူလို့မုံသာချေကလူသမုတ်အပွင့်လဲရွှေအခက်လဲဝေးဆိုင်ဆိုင်တစ်ခိုင်လုံး
ခေါ်နေမြို့တော်ကျက်တရေဆေးရမြို့ရဲ့စောယုံမြေအေးရာရင်ဝိုင်းရွှေစကိုင်းမြို့လို့အချို့ကခေါ်နေမြို့တော်ကျက်တရေဟောင်းခဲ့တဲ့နန်းမြို့မြေသင်ခရာရဲ့စောယုံမြေတစ်ခေါက်တစ်ခါလေးအရောက်လာစမ်းပါဘုရားရဲ့အမွေပေါ်တဲ့မြေဟောင်းခဲ့တဲ့နန်းမြို့မြေအသင်ခရာရဲ့စောယုံမြေတစ်ခေါက်တစ်ခါလေးအရောက်လာစမ်းပါဘုရားရဲ့အမွေပေါ်တဲ့မြေသင်ရန်ခါဒီတာတကူလာချမ်းရည်စေကြည်သာအေးမြတော့ဝါဝါငူဝါဝါနဲ့ပန်းပရောက်ဝေပွင့်လို့နေမြန်မြန်ဆိုင်ဆိုင်တစ်ခိုင်လုံးရွှေတာကြံပွဲမာလီပန်းပရောက်ဝေရွှေလူမုန်လာချေကလူသမုတ်အပွင့်လက်ရွှေခက်လက်ဝေမြန်မြန်ဆိုင်ဆိုင်တစ်ခိုင်လုံးရွှေ大爷，我打那个话，大，别别理我大，别别别理我。大，哪有钱？没赔哩。大，谁不理啊？我别理少多你了，大爷，到来想你了，我别别来想你了，大。ဘာလဲတာပြောနေလဲကျုပ်ခမရမသိဘူးခမရပြောရင်နိုင်အောင်ချစ်လဲမဟုတ်ဘူး 大，别别理我，别慢慢没有了。မသိဘူးကျုပ်ခမရပြောရင်နိုင်